ဒီသူများအားလုံးပဲမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေရှင်။ Skynet Everyday Channel ကနေအပတ်စဉ်ထုတ်လွှင့်တင်ဆက်ပေးနေကြအစီအစဉ်တစ်ခုဖြစ်တဲ့မင်္ဂလာတရားမင်္ဂလာစကား Online ဓမ္မအမေဖြစ်များအစီအစဉ်မှာဆိုရင်တော့ရေတကုံစီတီတော်နိကေ9ရက်ဝင်ဓမ္မတာကိစ္စအဖွဲ့ချုပ်ရဲ့အတွင်းရေးမှူးဖြစ်သူဆရာဦးစားလင်းစိန်မြောင်းကိုမင်းမြတ်တင်ဆက်ပေးတော်တော့မှာဖြစ်ပါရင်ဆရာမင်္ဂလာပါရှင်။မင်္ဂလာပါဗျာ။ဟုတ်ကဲ့ပါဆရာ။ဒီတစ်ပတ်ပထမအဆုံးမေးခွန်းလေးကိုဖတ်ပေးပါမယ်ဆရာ။ဆရာမေးခွန်းနေဖြေဆိုခဲ့တာဆရာရဲ့စိတ်ကြိုက် online အမေးဖြေများတစ်စာအုပ်ရ3499ပုဒ်ရှိပြီလို့ဆိုပါတယ်။ဘလို့ဖြေဆိုနည်းတွေကိုဆရာအတူယူပြီးဖြေဆိုခဲ့ပါသလဲ။တီးခွင့်ရရှိပါကတီးလိုပါတယ်ဆရာ။စိတ်မရှိပါနဲ့ဆရာဆိုပြီးတော့အကောင့်နံပါတ်ညင်းစော်ကနေမေးမြန်းထားပါတယ်ဆရာ။အဲဒီတုန်းကစိတ်ကြိုက် online ဓမ္မမေးဖြေများဆိုစာအုပ်ထဲမှာပါတာပေါ့နော်။မေးတဲ့လူကတော့ဒါကိစ္စဓမ္မဇောတိကတစားပွဲကိုမကြဘူးပေါ့နော်ဘယ်လိုကြောက်ရလဲဘာလဲမေးတာဟုတ်ဒါကိုဆက်ဆက်နေတဲ့ဖြေတဲ့ခါမှာထောက်ထားနေတယ်ပေါ့ဗျာဘယ်မှာဘလောက်မေးကွန်း3499အဲ့ဒီတုန်းဖြေခဲ့ဘူးလားပေါ့နော်ဖြေခဲ့ဘူးလေအဲ့ဒါတည်းကအခုဒီစကိုင်းနဲ့ရုပ်သံမှာရိုက်တဲ့အခု online ဓမ္မမေးဖြေများဒီတော့မပါသေးဘူးအခုအပိုင်း63လောက်ဆိုရင်ထားပါတော့တပိုင်း3ပုဒ်လောက်ဆိုရင်မေးကွန်းပေါင်း180လောက်ထပ်ပေါင်းရမှာ3499ဆိုရင်နော်3600လောက်ရှိတာပေါ့အဲ့ဒီနံပါတ်တမ်းမှရတဲ့အကုန်ရှိပါတယ်။အဲ့ဒါဒီဘာကြောင့်ဘလို့ဖြေနိုင်လဲလို့ဆိုတော့ချက်သုံးချက်ပြောမှာပေါ့ဗျာ။နော်ကျွန်တော်မှမဟုတ်ပါဘူးသူပဲဖြေဖြေပါ။နံပါတ်1ကတော့ဓမ္မစာပေထိတွေ့မှုပေါ့။နံပါတ်2ကဘဝအတွေ့အကြုံပေါ့။နံပါတ်3ကထိုက်တန်တဲ့သမာဓိပေါ့နော်။ဒီလိုသုံးချက်ရှိအောင်။အဲ့တော့ဓမ္မစာပေထိတွေ့မှုဆိုတာနေပဲကျေဝန်းရမှာပေါ့နော်။ဒါတော့ပါရမီလဲလိုတယ်ပစ္စုပန်ကြိုးစားမှုလဲလိုတယ်ပေါ့။အဲ့ကျွန်တော်ငယ်စဉ်ကလေးကဒါဓမ္မစာပေထိတွေ့မှုပေါ့ဓမ္မစာပေသင်တန်းနေဟိုတက်တယ်နောက်ဆုံးဖြည့်ဆို့တယ်အောင်မြင်တယ်သင်တန်းပူချအဆုံပေါ့ဗျာအဲ့လိုလုပ်ခဲ့တာပေါ့28နှစ်ကနေစပြီးကျွန်တော်စာစရေးတယ်33နှစ်မှာကျွန်တော်စဟောတယ်ပေါ့ဗျာအဲ့တော့ဓမ္မစာပေထူးထွေးမှုကလည်းကျေပြန့်ပါတယ်နောက်ကျွန်တော်ရဲ့ဆရာတွေဖြစ်တဲ့ဩဝါဒစရိယဆရာတော်ကြီးတွေပေါ့နော်တိပိက4ပါးရှိတယ်ပေါ့နော်စာကျင်တိုက်ဆရာတော်ကြီးပါချုပ်ပါဝင်3ပါးရှိတယ်အလုံး9ပါးရှိတယ်ပေါ့ဒါဓမ္မစာပေထူးထွေးမှုနဲ့ပတ်သက်ဘဝအတွေ့အကြုံရတော့သန္တာပြုလုပ်တဲ့လုပ်ငန်း၄ခုရှိကြဗျာအထင်ရှားဆုံးပြောရင်နံပါတ်၁ကစာရေးတာ written ပေါ့ရေးတာတာဝတ်တွေရေးတာပေါ့အဲဒုတိယကတော့ဟောပြောတာနံပါတ်၃ကတော့သင်တန်းပို့ချတာနံပါတ်၄ကတော့ရွှေ့နှွေးတာဒီ၄ခုက main ပေါ့အဲ၄ခု main မှာ၄ခုစလုံးလုပ်နိုင်လို့ဆိုတော့ခဲရင်တယ်ပေါ့နော်ဟိုအနုပညာနယ်မှာမင်းသားလည်းသူပဲဒါရိုက်တာလည်းသူပဲဆိုင်အဲ့လိုမျိုးတွေရှိဘူးတယ်ဒါပေမဲ့နည်းတယ်အဲ့လိုလေအဲ့တော့ဆိုလိုတာဓမ္မစာပေထိထိမှုပြီးတော့ဒီရေးသားထုတ်ပြတာကျွန်တော်ရေးထားပြီးသားရင်နော်အဲ့ဒါဒါရေးတဲ့အနေနဲ့ပတ်သက်ပြီးတော့ပေါ့တော်တော်များများလည်းနှစ်သက်ကြပါတယ်နောက်တစ်ချက်ကဟောပြောမှုပေါ့နော်တချို့ကရေးတာကောင်းတယ်ဗျဖတ်လို့ကောင်းတယ်ဟောတဲ့ခါကျတော့ဒါတော့မဟုတ်တော့ဘူးနိဟောပြောခြင်းအတတ်ပညာသက်သက်ရှိတယ်ရေးသားခြင်းအတတ်ပညာလည်းသက်သက်ရှိတယ်အဲ့တော့အဲ့လိုသိမဟုတ်ဘူးနှစ်ခုမလုံနိုင်ဘူးပေါ့ဗျာအဲ့တော့ကျွန်တော်ဟောတဲ့ဆိုတဲ့နေရာမှာဘယ်လောက်ထိဟောရလဲလို့ဆိုတော့ကျွန်တော်လုံတဲ့ဆယ်မြောင်းဦးစီးဌာနမှတင်ကိုကျွန်တော်ညွန့်ချုပ်ပါဝင်ဝန်ထမ်း900ကိုလက်စင်ဟောပြောရတယ်ကျွန်တော်တက်ကိုအချိန်ပေးတာဒါလုတ်ခွင့်ရတာပေါ့14နှစ်တည်တည်ကျွန်တော်ပြင်ဆင်ယူတဲ့အထိပေါ့နော်လုတ်ခဲ့တယ်စာအုပ်အနေနဲ့လည်း12အုပ်ထုတ်ခဲ့တယ်အဲဒီဟောပြောတဲ့ဟာကိုအတန်ဖန်းပြီးတော့လေထုတ်ခဲ့မင်္ဂလာတရားမင်္ဂလာစကားကောင်းစင်တယ်ဒါဟောတဲ့ဟာပေါ့နောက်သင်တန်းပေးတဲ့ဟာပေါ့အဲကျွန်တော်နေထိုင်တဲ့ရပ်ကွက်မှာဗိဓမာသင်တန်းနဲ့ဘုရုသန်ရှင်အသင်းဆိုတာလုတ်ပြီးတော့ဗိဓမာသင်တန်းနေပို့ချတာပေါ့နော်အဲ့ဒါတွေကလည်းဟိုသင်တန်းပို့ချတယ်ဆိုတာကုသိုလ်ပြုပို့ချယူနေတာဟာအစင်မပြေဘူးအစင်မပြေဘူးဆိုတယ်လို့ကုသိုလ်တိမဲ့သင်တန်းပေးတယ်ဗျာအဲ့ဒီသင်တန်းသားတွေအားလုံးဟာဘာလို့ရမလဲဆိုတော့နားလည်ရမယ်တက်တွင်ကုသိုလ်ကတော့ရပြီသားဒါပေမဲ့စာမေးပွဲဝင်နိုင်ခွင့်ရတဲ့အထိအောင်မြင်တဲ့အထိတောင်းယူရတယ်ဆရာကနော်ဒီလိုအဆင့်တီးကိုအဲ့တော့တာမန်ကုသိုလ်ပြည့်သင်တန်းနေရာတော့ပေါ်ပါတယ်ဟိုစာမွဲဖြည့်ပြည့်မဖြည့်ပြည့်ကုသိုလ်ပြည့်လို့အဲ့တော့သင်တန်းပို့ချတဲ့ဟာလဲကျွန်တော်ဘယ်လောက်ရှိလဲဆိုအခုဆိုရင်26နှစ်ရှိသွားပြီတောင်းတကုံမှနေပြီအစတဲတဲ့ဟာနော်အဲ့ဒါဒါကသင်တန်းပို့ချတဲ့အတတ်ပညာလဲတစ်မျိုးပေါ့နောက်ပြီးတော့ဆွေးနွေးတဲ့ဟာဆွေးနွေးတဲ့ဟာဆိုဒါတခုဒီမှာပြောဆိုနေတာမေးဖြေလောက်ပဲရှိတယ်ဒီဆွေးနွေးမှုအပြည့်အဝတော့မရှိသေးဘူးကျွန်တော်ရွှေကုံစီတီတော်မှာကြာရင်ဒီလိုပေါ့ဟို level တန်းခေါ်တာပေါ့ဆွေးနွေးတယ်ဆိုတာဒါမေးတာဖြေတာကနည်းနည်းအဆင့်กว่าတယ်လေ level တန်းအပြန့်အလန်းဒီလိုဆွေးနွေးတဲ့ဟာမျိုးပေါ့ဘာသာကြားနဲ့ပြောရင်လည်းဘာသာကြားပေါ့နော်အဲအဲ့လိုဟာကကျွန်တော်က2000ခုနှစ်ကနေဆိုပြီးတော့2024ပေါ့24နှစ်ဗျာရွှေကုံအတွေ့အကြုံအဲ့တော့24နှစ်မှာအခုကိုဗစ်တည်း3နှစ်လောက်ဖြုတ်လိုက်ပေါ့ဗျာထားပါတော့21လောက်တော့ကျန်ပါပေါ့အဲ့ဒီအတွေ့အကြုံ၄ခုပေါ့ရေးခြင်းရောဟောခြင်းရောသင်တန်းပေးခြင်းရောဆွေးနွေးခြင်းရောအဲ့တော့ခုနပြောသလိုမေကွန်ပေါင်း3600ကျော်ဖြစ်သွားတာပေါ့နော်ဖြစ်သွားတဲ့ခါကျတော့ဟူတုံးတိုင်းမေးတဲ့မေကွန်တွေကဒီထက်ကသိမ့်မလွတ်ဘူးနော်တချို့ကတွေကျွန်တော်အခြေခံပြီးတော့တိုင်းဝိုင်းပြီးတော့မတူအောင်ဖြေလိုက်တာလေးရှိတာပေါ့နော်အဲအဲ့ဒါကြောင့်လည်းလွယ်ကူနေတယ်လို့ထင်ပါတယ်အဲသူမေးတယ်တော့ဘယ်လိုဟာတွေနောက်တစ်ခါကျတော့သူကဖြေဆိုတာဘယ်လိုနည်းတွေနဲ့ဖြေဆိုလဲဒါကတော့မြတ်စွာဘုရားရှင်ရဲ့နည်းပဲ
Biasanya itu orang jahsi zinkarunga, pungnari, perahu, no, madi, begini, begini asih di bawah jadi jangan lami jalan. Mila kan mesti biasanya ada mila mikung cipi lo. Tetapi hari ya ikan tak biasa ni apa, sihir. Tetapi aku biasa biasa ni ya, apa, kau pun bayar sih biasa sih. Tetapi aku ni biasa biasa ni ya sih lah. Tapi biasa mesti jauh sih lah sih. Tapi ni yang kita ada sih dia. Mesti sura hari sih dia. Biasanya mesti sura biasa dia sih dia. อ่ะจูไม่ใช่เจ้าหาดิตัวมันพี่อู้บ่เนี่ยนะถ้าพี่อาจารย์เนี่ยตัวก็ดอกกงตีเองล่ะเนาะห้องมันมีจูใช่เจ้าก้าวไปพิจารณาดิดิลูโอลินาดอกหาดิลามีเนาะมันพี่อู้ดามีบ่เนาะเดี๋ยวพี่ไม่ใช่เจ้าหาดิเอลูหามีเอลูนิวไปอยู่แล้วบ่ที่จะยังเลี้ยงมาบ่เนาะสุดท้ายลูกเดียวกันมีเลยมีไหมบ่เจ้ากันเนี่ยจะลาลงมีไหมภาพพิมพ์เลยมันเนี่ยอู้ดูพี่เนี่ยจะลูกมีเนี่ยจะลูกพี่ลูกมีเอาเนาะมันเนี่ยอู้ดูจ้ะเอ้
we went by Javier. Call me Judia Ham, Nisa Lalum, hold him, Nisa Luke, not Dakuna Luham. Tabby and Nisa doing Joga, Doka or Mahone Unga, and not Dow Mahone Unga, a Yagada Mahone, Aja, hold them, hold them, Mayado, where we visit. Hold the Yoham, Mirbu, Yudiam, Mirbu, Nisan Kayatina. Hold the Abba Wotina, Nisan, Delupia. Hold the PB Abba Wotina, Machido, Nisan, Nisan Mide, Nisan Kayatina, Kunda, Sunda, Jessida Lu, Nisan Mide. Dokan Payatina, Josia Gondo, Nisa Dalu, Dokami. And then that, and Nick Gimbalu, Judia, another Yajing or a Pina, Benu Women Ruba, Jim Yugina do that, Jim Yugia, and Nizama Mishu. The Pedro Lumia, John Lumia, Chin and Lumia, the Pia Holiday. And Arajo Duapale, another Nick Gimbale, and Nizama Shu. You are Yagadala, the whole Yagadab today, Pajola, Gudu Agudu Maholo. Then if you are Gudu Agudu, Maluda, you are Yagadata Mate. And Edru Ham, you are with us up Yagarani, Judiani. Now that the Annie, but he both are younger than the other, the family and me or Megon Toa. To Megon Dime Pepsi out, do be a me at the pan. And I go to mother, woman, go on, and go to mother, Eggie was at the sheet, Luang Jorama. Eggie was up on Nabi out, they ain't me. She may add it. The Namana did you choke that book, bear the other room, Mira. And I'm just up yashing, I do the family and me. Oh, Mido Jiku, ya. Mido, your daughter, that's the Mido Jiku. Eggie was at Jesus and my mule, Mido Jiku. Eri mi a long abi lo nye in bayak gal eri mi eri pi a mi a solo lan de lo. Tana mana deji chou de bogo bay doa de rong lo pyo yin. Nei ban yau de gua lo pyo yin di gong ta tra deji wen om. Ma pi a ma si pi a nei ban wen om. Bay ma mi yau bu ai ma den chou de bi doa de lo so yin. O si da deji bi yin de bi yin pi a de lo doa yu om. Ei lo mo ban na doa ji de le ma doa ji de le so yin. A ma yau wei ke ba deji doa yu om. Tama mo lo. Wadi lem homo, Madwadi lem holo, jacha, pimas, or in level, do I guess that I water, did he pime? I do do a jodokuma machine, at Padibosa, the family and mea. A down long needed me war. A me, long needed me, Nyanwai, and bail of the letter to be a me. A duara, meaning water, the dear Longza go meaning water, E. Arabe, Canadi Longza Gilida in me, and Eljoma Quati Quati Alberta, Arab Padibosa, younger than Yakata Hore. Thou do you Arab, no? Nazon tabani yakata sura ma phi ba tha kha ya le ha ya dai bya ma shi ja ha le bo no so lo da ho dong ma ma lu ja buddha lo ba lo me da shi de dwe do ye bwa a ba ya sa da le lo ba lo me da mo a na dia phi so lo ma ya ba lo le so lo me gon wa dai bya ma shi bo tantara bubba gotti na pinya ye ti sa ma ti nai na sa bya chin lo ga do ti me da ba me di pogo de lo phi lo shi tu tan ya di ba bwa bi lo a the ko ne lai ji le ama ko di ma u san le Not the watch so lady, Ubu Babia, Mabu, Mason only. Tabian Dibu, I love your dog, or Sad to join, or Timalem Ho, do no waiting on him, a Joe Machine, you know. Not a good she did there. That's why they've been up to the Lalum here. At all, that's why they've been up to the Lalum, that Missa Union made up. Okay, yeah, that was Rashima Machine. Young and the Malu Million or Yaria with that and I copy you. At all, do follow live video, that's why they've been up, she did the last, she did the last way. Two Mauga, they been up here the last room, but they can't do that. What she did as you each in it. That I know they're doing, Kaima. A man that was a shibum sheep. Who was that one other by your jambima, that Libya, the Rosamam sheep? Your mother Japan engine, the Guruji and Lajimia Taura, the other came out with a Jane who found in out to whom she. She about a young and a mile. A young and a Maria Lepilla like, Pitania Masadu Pilla, Sadu Pitta, Janja, Janjana, Sadu Pilla like. Then the Saint Danam who the Kana Chubima, the Kana Pora. Yaji Yuan. You are measured to sell a megon one, money that way, Adam Yuma Piuva. Machida, how Pizam do? Loga woman to Hubiome. Jungju,
lay mui, lay mui, person tui, blue ham you lazy, pizza la, you that, as the wobby. Whom I let that wow guy me, did you know how to eat? Machia, tapping yakata, you call. A edit loo, send them all. Da, that's how you want to know that, and that's how to say our. I don't know, can I not be all right? Then, no, Pedra, say I need a jaja, San Nile jaja, kinna leche, wedding letter. To the muni piara, no? At all, say I need a jaja, Zuraga, Genoa, then say I mean the Abingo, who patient the other who I need, that's how we do, that's how the payab, no? Say I don't know. Say I need a jaja, San Nile jaja, Raguna, Yazu, Pejan, Pejan, Alu, Muri, Piona, and Edu Tautali in a bono. Kinna lechen Zura, Kinna Zura, who keep on Umari, Peter Kama, I mean, the Rita. ကိုယ်တော့ဗျာချင်းလက်ထက်ကဥမာနဲ့ဒီရခင်းနဲ့ဘယ်လိုနိုင်ရှင်မလဲဟိုနားလည်လွယ်အောင်တော့ပြောရတယ်တခုလေးပြောရမယ်ပြောပြီးကျွန်တော်ညီကုန်းချုပ်ဥပမာကံနေချောင်းပြောတဲ့ခါမှာအာစိဏကံအာသနကံကတ္တကံအများကြီးရှိကြပါဘောဗျာဂရုကံအာသနကံဆိုတာဒီကံဤအမှတ်ရတဲ့ကံကိုပြောတာလူတယောက်ကဘယ်လောက်ပဲအာစိဏကံကောင်းအာသနကံဒီအာစိဏကံပြန်အကျိုးပေးရင်တော့သူအာစိဏကံဥဆောင်မှာပေါ့ဒါဆိုလည်းကျန်းကံဒီမှာဥပမာပြောပြရမယ်အာသနကံအနီးနားကကံကရှေ့ကိုဥဆောင်တယ်လို့ဆိုရမှာဥပမာပြရတယ်ဗျာနှချံကြီးနွားချင်ညဘဟိုညနေနွားတွေကိုစကြက်ကတိန်းတဲ့ခါကျတော့မောင်းသွင်းတာပေါ့မောင်းသွင်းတော့နွားတွေကတံမာတဲ့နွားပြိုတွေဘာကြီးဝင်သွားကြပေါ့ဗျာနှအိုတွေကြတော့ပြေးပြေးချင်းသွားရတယ်အဲ့တော့နှချံကြီးပိတ်ခံနေမှနေနှအိုကရောက်လာရောက်လာပြီးတော့ဝင်တာပေါ့ဝင်တော့ခြံတကားပိတ်လိုက်ပြီမနေ့ပြန်ထွက်တော့ဘသူကအရင်ထွက်လာအဲ့ဒီနှအိုကအရင်ထွက်တယ်ခြံမောက်ဝါနာဆိုတော့အားနေပြီမဲ့အာစိဏကံအားကြီးတယ်အာသနကံကအားနေတယ်ဒီကနီးလေးအမှတ်ရတဲ့ခါသို့တော်လည်းဘွားတစ်ခုကိုဥဆောင်လာကြတော့သူကနီးတော့အာသနနာဆိုတာနီးနာခေါ်တာဘွားကအဲ့အဲ့ဒါကျရှိတော့အကျံကဒါပေမဲ့ဒီခုနှစ်ချမ်းလေးပါရင်လည်းပြောရင်သဘောပေါက်လွယ်ချင်မှလည်းလွယ်မှာပေါ့ဗျာနောက်လူကဲကျွန်တော်တို့ဘလို့ဥပမာပေးမယ်အိုရွှေရကုံရှိတယ်ကျွန်တော်သွားရွှေရကုံသွားတဲ့ဆိုတော့ဗာလဲဆိုတကယ်ထားပါတော့တောင်ဝင်းဘုရားတက်တဲ့တက်လေးကကဲဝင်ကြဝင်ကြဝင်ကြသူဝင်တယ်နောက်ဆုံးမှဝင်တဲ့လူပေါ့ဗျာထားပါတော့နောက်ဆုံးမှဝင်တဲ့လူပဲသွားမလဲဒီအဲ့ဒီပိတ်ခါနီးတကားနာပဲသွားမှာပေါ့ဟုတ်တယ်ဘယ်တိုးမလဲနော်အဲ့ပိတ်လိုက်တယ်ပြန်ထွက်တော့သူနောက်ဆုံးမှဝင်တယ်ထွက်တော့သူရှင်ကထွက်တယ်ဥပမာပေးလို့ရတာပေါ့ဒါပေမဲ့သတိထားဘာလို့လဲဆိုတော့ခင်းနေလဲရှင်ပဲတင်လဲထက်ဆိုအခုရွှေကုံသွားတဲ့ဓာတ်လေကတခုတည်းဒီကနေသွားတယ်ဟိုရောက်တယ်ထွက်တယ်မှန်တာပေါ့ဗျာအဲဒါမှမဟုတ်ကျွန်တော်တို့ကကွန်တိုတက်မယ်ဗျာကွန်တိုအခန်းကြီးအခက်၄၅၀ရှိတဲ့ဟာနောက်ဆုံးကရောက်တဲ့လူကသူကအထက်၅၀မှာသူမဟုတ်၄၀လောက်မှာသူရှင်းမဲ့ပုဂ္ဂိုလ်ဆိုရင်သူကဒီနားနေလို့တော့အဆင်မပြေတော့ဘူးသူအထဲကိုအတင်းတိုးရတော့မယ်ဘာလို့လဲဆိုတော့ဒီနား၈၀၀ခုနှစ်ထက်၈ထက်လူသူဦးစားပေးရအောင်အဲ့လိုမျိုးပေါ့ဗျာဒါဖျောက်တဲ့လေကရဲ့ဒီဘက်ကကွန်တိုဘက်သွားမယ်လေအစားစားပေါ့နော်ဝစီဒီမောဒလစီဒီမောပေါ့အဲသူတဘာဝတွေကိုခင်းနဲ့လဲရှင်ပဲ့တင်လဲထက်ဆိုတာပဲ့တင်ထက်တဲ့ဆိုမူလားကဟာကိုမဖြစ်ရဘူးဆိုတာပဲ့တင်ထက်တဲ့ဒီမှာဟေးလို့အွန်လိုင်းရင်ဟိုဘက်မှာဘာပဲသွားမလဲဟေးပဲသွားမှာပဲဟာလို့ဟေးလို့သွားလို့မရအောင်အဲ့တော့ခုနကပြောတယ်ကြမ်းကန်လာကိုလည်းမပြတ်စေရဘူးနော်ခင်းနဲ့လဲရှင်ပဲ့တင်လဲထက်ဟလာဟိုအကုန်လုံးညီညွတ်အောင်ပေါ့နော်အဲ့လိုမျိုးဥပမာလေးတွေဆောင်ပြီးတော့ရှင်းရင်ပို့ပြီးတော့ကောင်းတာပေါ့နော်လိုအပ်မှုတွေကတော့ရှိနေမှာပဲလေသို့တော်လည်းပဲသူအမေးရှိလို့ဖြေရတာပါနီးနာနေတဲ့ကတော့ဆရာနီးပဲဖြစ်ပါတယ်ဆရာနီးလဲကြကြစာနီးလဲကြရခင်းနဲ့လဲခြင်းပဲ့တင်လဲထက်ပေါ့နောက်တစ်ခုထပ်တဲ့ရင်ဟိုမိကွန်းရှင်လဲစိတ်ကျင့်တ်ပေါ့နော်အဲ့လိုလေးဖြေအောင်ပေါ့ရသောအပြင်းတို့ကျင့်တ်ပါတယ်မိကွန်းရှင်လဲဟုတ်ကဲ့ပါဆရာဒီတစ်ပတ်ရဲ့နောက်ဆုံးမိကွန်းလေးကတော့အကောင့်နာမည်ကျော်စန်းကနေမိထားပဲဖြစ်ပါတယ်ဆရာတော်ကြီးတစ်ပတ်ရဲ့အမိန့်တော်မူတဲ့အထင်းမှာသမထပဲဖြစ်ဖြစ်ဝိပဿနာပဲဖြစ်ဖြစ်စိတ်ကိုယဉ်ကျေးအောင်ဆုံးမကြတဲ့တရားတွေကြီးပါပဲ။ကျင့်အပ်တဲ့တရားတွေကြီးပဲမဝေဖန်ကြနဲ့။ကိုနိုင်တဲ့ဘက်ကကိုလုံးကြလို့ဆိုပါရင်ဟုတ်ပါသလားခင်ဗျာဆိုပြီးမိထားပါတယ်ဆရာ။ဘုရားရှင်ဟောထားတဲ့ပါဠိရှိတယ်ဗျာ။စိတ်တန်တန်တန်ဒုက္ခဝဟံဆိုတာလေ။စိတ်တန်စိတ်ကိုတန်တန်ယဉ်ကျေးအောင်ဆုံးမနိုင်ခဲ့တဲ့ဒုက္ခဝဟံချမ်းသာခြင်းကိုရောက်တယ်။စိတ်ကိုယဉ်ကျေးအောင်ဆုံးမရမယ်လို့ပြောတယ်။ဘာကြောင့်လဲဆိုတော့စိတ်ကမယဉ်ကျေးဘူးဒုံနိကရတစိတ်တတ်စိတ်ကဆုံးမရခက်တယ်။စိတ်ဒီဖန်တနံတုံနဲ့ဆက်ပလန်လှုပ်တယ်တနည်းပြောရင်တော့တည်ငြိမ်နေတဲ့အရာမဟုတ်ဘူးလှုပ်တုံလှုပ်နေတဲ့အရာတခုကိုဆုံးမရတာခက်တာပေါ့နော်ဒါကြောင့်စိတ်တသဓမ္မထောတာတူတူပါလို့ပါဠိတော်ရှိတာအဲ့တော့စိတ်ကိုယဉ်ကျေးအောင်ဆုံးမရမယ်အဲ့လိုဆုံးမတဲ့အခါမှာနီးသုံးမျိုးရှိတယ်သီလရယ်တမာတိရယ်ပညာရယ်သာသနာမှာဒီသုံးခုပဲနော်သီလသည်လူသားတို့စည်းကမ်းရှိဖို့တမာတိသည်လူသားတို့ငြိမ်းချမ်းဖို့ပညာသည်အရှိမန်ကိုသိပြီးလောကကလွတ်မြောက်ဖို့ဒါဆုံးမနီးသုံးခုပဲအဲ့တော့သီလသည်လူသားတို့စည်းကမ်းရှိဖို့ကာယကံနဲ့ဝစီကံကိုထိန်းသိမ်းတာသီလပဲမနှောကံကိုမလုပ်ဘူးမဟုတ်တာမလုပ်ဘူးမမှန်တာမပြောဘူးဆိုစည်းကမ်းရှိနေပြီဒီနေရာအမိုက်မပြရဘူးပြစ်ချင်စိတ်ကဘွက်ပေါက်နေမယ်လင်းပြစ်မယ်ဒါပေမဲ့ပြုတ်ခွင့်မတားဘူးမပြစ်ဘူးအဲ့ဒါသီလပဲထိန်းသိမ်းတယ်ဒါပေမဲ့စိတ်ကိုဆုံးမတာမဟုတ်ဘူးကာယကံနဲ့ဝစီကံကိုဆုံးမတာလောကကြီးငြိမ်းချမ်းတယ်အဲ့တော့ခုနကပြောတဲ့အထက်မှာသီလမပါဘူး
Dudia, Tamadi, Ludaro, Ninjamuza, Ninjan, as I say, Ninjama, Ninjamali, Error, Pawanakis Apiade, Pinyadi, Pawanakis Apiade, Radilla, the Madi Pinyama, the Madine Pinyadi, Seku, so much in Pide, Raja, say that the method that you do barrels are, they say, Gujinji on Sumanae, Madame Common, a Chanda Jingu Yamelu Pure. Call me Dabini, Tamatana, Wibadana, no, could not say, I'll be your say, Gujinji on Sumanes, Mane. Error, Mane is a rare come out. Nakua Matuni Yaroshi Avono, Tamatadi, Yenyago, I am beauty. We rather Nadi, Paramago, I am beauty, Matu. Tamatadi, Segus, Neon Somad and Yama, Tamatadi, O Bakom Lazaro, Idiabo Libama, Tiny Idiabo Neda, who is poor same day. Matu Guevarano, we rather Nadi, Idiabo Liba the Lone at Kong same day. Now Tamatadi, Segu, Dinye, all, Ten Children, Chede, we rather Nadi. အကောင်းဆုံးတဘာဝရဖြစ်တတ်နေတဲ့သဘောတရားရအကောင်းဆုံးဖြစ်တတ်တဲ့စိတ်တဘာဝကိုလေးလာစမ်းသပ်ပြီးတော့အမှန်ကိုသိအောင်ဆောင်ရွက်ခြင်းဖြစ်တယ်ဒီလိုလေးတော့ကွာပါဠိနဲ့ပြောရင်တော့သမထောစဝိပဿနာစာတိကာမိစ္ဆန္နာတရောပစ္စန္တိကဓမ္မေသမေတိတိသမထောသမထဆိုတာသူရှင်မဲ့ဖြစ်တဲ့နိဗ္ဗာန်တရားလေးနောက်ကာမိစ္ဆန္နာတို့ပြပါတာတို့ပေါ့ဗျာအဲ့ဒါတွေကိုဘာဖြစ်လို့ငြင်းအောင်ငြင်းအော
วิวิดาวาปัตติติวิปัตตนาขณะยะเป็นโกอสิอาดินวะโกอสิโกอสิใดวิวิการินาวิวิดาวาอมันโกอมันใดบ่อปยาอาภิอทุอาภิอทุอาภิโลสู่รากะบ่ขอมะแลหัวบ่โหตัมมันญะตบอตัมมันญะลักษณะตัมมันญะอี้ด้วยติโกပြောดามอสิทธิ์โกชุเดะสิทธิ์ยะตบอลักษณะตัมมันลักษณะชื่อเจียบ่ะอายุงติจินตบอลักษณะโลสิทธิ์80โกอะไรติโกชุดามอเนาะอทุชุเดะซะနောက်တစ်ခါဟိုအပြားအပြင်ရှိတယ်ဆိုတာသမသနာအစရှိတဲ့ဉာဏ်စဉ်တွေလို့ပေါ့နော်အပြားအပြင်ရှိတာကိုဝိပဿနာလို့ခေါ်တယ်အဲ့တော့ဥပမာလေးထင်ရှားလေးတစ်ခုပြောလိုက်မယ်အဲ့တော့ဘာလဲဆိုတော့မိသားစုတစ်ခုမှာသားစုတစ်ယောက်ရှိတယ်ဆိုပါဆိုအဲ့ဒီသားစုကြောင့်အဲ့ဒီမိဘတွေကယုံရောက်ရခက်ရောက်ရဟိုလူတောင်းပန်ရဒီလူတောင်းပန်ရဖြစ်နေတဲ့အချိန်မှာဒီသားစုကိုယဉ်ကျေးအောင်ဆုံးမဖို့အတွက်နောင်အဲ့လိုကိစ္စတွေမလုပ်သေးအောင်ဆိုပြီးတော့မိဘကအိမ်မှာကြိုးနဲ့တုတ်တာအဲ့ဒါသမထနဲ့တွေ့တယ်စိတ်ကိုအဲ့လိုဖမ်းချုပ်ပြတာနော်ဆုံးမလာလောက်တာပေါ့နောက်မလို့ရရဝိပဿနာကြတော့အဲ့လိုမဟုတ်ဘူးအဲ့ဒီသားစုကိုချီနှောင်ခြင်းမပြုလုပ်ဘူးမပြုလုပ်ဘဲနဲ့လောကတဘာဝအကောင်းဆုံးအဖြစ်တွေကိုပြောပြတယ်နော်ပြောပြပြီးတဲ့အခါမှာသူ့ကိုလိမ္မာယဉ်ကျေးစွာနဲ့လူကောင်းတစ်ယောက်ဖြစ်အောင်ဆုံးမတယ်အဲ့ဒါဝိပဿနာရဲ့ရာပေါ့ယဉ်ကျေးအောင်ဆုံးမတာချင်းတော့တူတူပဲမကောင်းမှုမပြုလုပ်အောင်ကွာဟချက်လေးကိုပြောတာနောက်တစ်ချက်ဟိုလောကမှာလူသုံးမျိုးရှိတယ်ဉာဏ်လွန်ထက်တဲ့ပုဂ္ဂိုလ်ရှိတယ်ဉာဏ်နှုတ်တဲ့လူရှိတယ်ဉာဏ်အရန်တုံးတဲ့လူရှိတယ်သုံးမျိုးရှိတယ်အရန်ပြင်ရေပုံရမို့ဉာဏ်ထက်တဲ့ပုဂ္ဂိုလ်တွေကြတော့ဒါရီယပရမတ်ထတရားတွေဖြစ်တယ်ပြောတဲ့လူကနော်စိစိတသိယုံနိဗ္ဗာန်ခန္ဓာယနာသစ္စာပြောပြလိုက်တယ်ဆိုအဲ့ဒီရဲ့သဘာဝတရားတွေကိုသဘာဝထတရားတွေပရမတ်ထသဘောတရားတွေသူကစင်ကျင်သုံးသပ်ပြီးတော့အရှိမှန်သိပြီးလောကကလွတ်မြောက်သွားတယ်ဒါကဉာဏ်ထက်တဲ့ပုဂ္ဂိုလ်ဉာဏ်နှုတ်တဲ့ပုဂ္ဂိုလ်ကြတော့ဟိုတုံးတာမဟုတ်ဘူးနော်နှုတ်တာသူ့လောက်တော့မထက်ဘူးပေါ့အဲ့ဒါလိုဟောကြားယုံနေမရဘူးအဲ့ဒီပရမတ်ထသဘောတရားတွေကိုသူကစင်ကျင်သုံးသပ်ဖို့လိုသေးတယ်။သုံးသပ်ဖို့အတွက်သူဒီပင်ကိုစိတ်နဲ့မရအောင်မရတော့အာနာပါနအစရှိတဲ့ကမ္မဋ္ဌာန်းတရားတွေကိုစိတ်ငြိမ်အောင်ဆိုပြီးလုပ်ပြီးတော့စိတ်ကြည်လင်ပြီးတော့ဖြစ်လာတော့မှအဲ့ဒီပရမတ်ထတရားတွေကိုသုံးသပ်ပြီးတော့လောကထွတ်မြောက်သွားတယ်။အဲ့ဒါဉာဏ်တော့နှုတ်နေနည်းနည်းကြားတယ်။ဉာဏ်တုံးတဲ့ပုဂ္ဂိုလ်အလွန်တုံးတဲ့ပုဂ္ဂိုလ်တွေရှိတယ်။ပရမတ်ထသဘောတရားတွေကိုလည်းမသုံးသပ်နိုင်ဘူး။စိတ်တည်ငြိမ်မှုအတွက်သတိပဋ္ဌာန်အထုတ်တဲ့အခါမှာလည်းပဲပညာအာယုံနဲ့ဆွဲရအောင်လုပ်ပြီးရောက်တဲ့ရာတွေရှောက်ရုံအချိန်ချင်းကုန်ပြီးတော့ဟုတ်လားကိုယ်စိတ်နှစ်ပါးဆင်းရဲဒုက္ခနဲ့ပြီးသွားကြတာရှိတယ်။ထိုင်ပေမဲ့ဘာမှမသိကြတာပေါ့နော်။အဲ့တော့တဘာဝတရားရဲ့ပြောရရင်ဗဟိတနဲ့အစ္ဆတာရှိတယ်။အာယုံ၅ပါးကာမဂုဏ်တရားတွေဆိုတာဗဟိတ။အဲ့ဒီကာမဂုဏ်အာယုံ၅ပါးဟာဂယုမဆိုင်ပဲမနေလို့မရတော့အောင်ကိုသူတို့ကများပြားတယ်၊ထွေပြားတယ်၊ဆန်းပြားတယ်၊ဆွဲဆောင်နေတယ်။ဒါတာလောကတဘာဝဖြစ်နေတာ။ပြီးတော့ကျွန်တော်တို့အတွင်းအစ္ဆတာရှိတဲ့မျက်စိနာနာလျာကိုပတာဒတွေကိုလည်းသူတို့ကအချိန်မီလာပြီးတော့ဗက်ဆုံတိုက်ခိုက်ပြီးတော့ဆွဲဆောင်မျိုးဆွဲနေတယ်။ဒီနှစ်ချက်ဉာဏ်ချက်ရှိအဲ့တော့ကျွန်တော်တို့ကနံပါတ်1ပသာဒါကိုလည်းမထိခိုက်အောင်တရားထိုင်နေဆိုတာဗျာမျက်စိနာနာကိုပိတ်ပလိုက်ကြပဲလေဒွါရ6ခုဆိုတပောက်ပဲဖွင့်မနှောတော့ပသာဒါကိုလည်းထိခိုက်မှုမရှိအောင်အဲ့ဒီစသောကပြောတယ်အာယုံတွေရဲ့ structure ရနောက်ကိုလည်းပဲပါမသွားအောင်ဆိုပြီးတော့ဘာလုပ်ကြရလဲဆိုရင်အကောင်းဆုံးကခုနဆရာတော်ဗျာကြီးပြောတဲ့ဘာဝနာလုပ်ငန်းပေါ့စိတ်ကိုဆုံးမခြင်းထိမ့်ချုပ်ခြင်းပဲဖြစ်တယ်အဲ့တော့ဘာဝနာလုပ်ငန်းကိုလုပ်တဲ့အခါမှာခုနစိတ်တန်စိတ်ကိုတန်တန်ယဉ်ကျေးအောင်ဆုံးမနိုင်ခဲ့တော့ဒုက္ခဝံချမ်းသာခြင်းကိုရောက်တယ်သမထပဲလှုပ်လို့ဝိပဿနာပဲလှုပ်လို့ကြိုက်ရလုံနိုင်ပါတယ်။တော့မိမိတို့ဇယိုက်နဲ့လျှော်ညီရဟာပေါ့နော်။
ဟုတ်ကဲ့ပါရှင်အခုဆိုရင်တော့ဆရာဖြေချပေးသွားခဲ့တဲ့ဖြေတွေကို online ကနေတက်စင်မေးမြန်းလာကြတဲ့တွင်လေးစိတ်ချနေမှုရရှိစေလိမ့်မယ်လို့ယုံကြည်မျှော်လင့်မိပါတယ်အခုလိုမျိုး online ဓမ္မအမေးဖြေများအစီအစဉ်နဲ့ပတ်သက်ပြီးတော့မေးမြန်းသမျှတွေကိုစိတ်ရှိရှိနဲ့ဖြေချပေးခဲ့တဲ့ဆရာကိုလည်းတမျိုးအပ်ပေးချန်နယ်ကနေအထူးပဲကျေးဇူးတင်ရှိပါတယ်ဆရာဟုတ်ကဲ့ကျွန်တော်လည်းထူးကျေး